ချင်းနေဘူးသာသနာတော်ကြီး2500နဲ့ကျုံကျုံမြန်တော့လဲတည်ခဲ့ဘူးတည်မြန်တော့လဲအချင်းနေဘူးဒုက္ခဒုက္ခနှုတ်ကဆိုသည်မြင်းရင်မြင်းရင်တုံရအမြန်ပေါရုပ်ကနာပြီးတခုတခုကိလေသာမိတွေကထိန်ကြီးလောင်းခဲ့ဘူးခန္ဓာကိုယ်ညာစိတ်ကြည့်တော့ဩငင်လို့ဒီနှစီပမာပဲယုံမဟုတ်မမှန်ဆိုစိတ်ကစိတ်ကဖြင်းသည်များဟာယုတ်နံအနှိမ့်စာလို့ညဉ့်ညာလေးအေးမှတမာတီလာညီညရမယ်ဧကံယုံကြိုးစားကြပါအားထုတ်ကြပါတမန်ရာဆက်ဆွေရနိဗ္ဗာန်ဘုံအတိမရှိလို့လေတန်လျာဤဘုံခန္ဓာငါးဝတရားဓမ္မရှာတော့ဒီဘုံပေရွာအပိုင်းသိမတခုံကြိုးစားကြပါကုန်အာထုတ်ကြပါကုန်ကြိုးစားကြပါကုန်အာထုတ်ကြပါကုန်နေတိုင်းနေခြင်းပြုလုပ်နိုင်မှတန်လျာဆက်ထွေရနိုင်ပါဘုံရှိလို့လေတန်တရာဤဘုံခန္ဓာငါးဝတရားဓမ္မရှာတော့ဒီဘုံပေရွာအပိုင်းသိမှတပုံကြိုးစားရပါကုန်အားထုတ်ကြပါကုန်ကြိုးစားကြပါကုန်အားထုတ်ကြပါကုန်နေတိုင်းနေစဉ်ပြုလုပ်နိုင်မှတန်တရာဆက်ထွေရနိဗ္ဗာန်